Wah, iya. Iya. Oke, mari. Kita tadi pada dulu. Oke. Tadi kolanya. Lele kolanya, mimi mare kolanya. Oke, bagus ya. Tadi kolanya dari situ itu. ဒီကသူအခန်းမကြီးပဲဒီနေရာလဲပါတော့တော့မွေးကြရအဲဒီမှာပဲအင်းမြေတော့လာအင်းတော့ဝင်လာအဲ့လိုပဲနေတာတော့သူအပြင်နေပါထွက်လာတယ်ဒီဘက်ကြိုက်တယ်အဲ့ဒါနဲ့တော့သူပြမတော့နေတယ်ဟဲ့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 ဟ
အဲ့တော့လို့ပြန်အောင်ပါဆိုလို့ကားခဏရက်နိုင်ဝဲတော့ရက်ရတယ်ကျွန်တော်တို့ဒီလိုလာတာမရှိဘူးဆို6နိုင်9နိုင်လောက်ကိုကြာတယ်ရန်ကုန်ကနေဟုတ်ဆရာကြီးခေါ်လာတဲ့6လမှကျွန်တော်တို့အပြင်ဘုံပေါ်တော့အဲ့လိုခေါ်စီခြင်းလားအဲ့တော့လည်းမရဘူးအနေထွက်လို့ရှိရင်ပြောရတယ်ဒီနေ့ခါကျတော့လာပါလိုက်ခဲ့ပါဆိုတော့အတင်းပြောချော့ပြီးတော့ခေါ်လာတာမဟုတ်ပြီတော့ဒါရှူတင်ကပြန်နေတဲ့ချိန်ဆိုလို့ရှိရင်ဒါဒီကောင်မျက်နှာတွေမြင်အရင်မဟုတ်ပြီတဲ့နောက်အဲ့ရနိုးတဲ့ချိန်ပြန်နိုးတဲ့ချိန်ကျလို့ရှိရင်လည်းဟိုကောင်မျက်နှာတွေမြင်နောက်သူကလည်းစကားတွေပြောတယ်ဘာပြောမှန်းမသိတာဟုတ်အမိုးပြီတာပေါ့သူကမိမရောယေစုကြည်စီလာရောက်လာပြီးတော့ဒါဘယ်ကသာလာမတွေ့ဘူးပေါ့နော်ကလေးအတွက်မရောက်ဆိုတော့သူကဟုတ်တယ်သူကတော့ဒါခြေချုပ်မိနေပါပဲလေတေးကြတယ်ဒီ24နာရီဒီကလေးနားမှာပဲကလေးလေးစားရဲ့ကလေးအလုပ်တွေပဲလုပ်နေတာဟုတ်ကဲ့ဘာကလေးဘယ်ရက်ကြည့်လဲစားရဲ့ကားရဲ့တရားခေါ်လာအဲ့မော့စားရဲ့တရားဟုတ်ကဲ့ဘာတော့ခေါ်ဖို့ရှိသေးတာကဲငယ်သေးတော့လေဒီမှာနဲ့နောက်ကသတိညာနောက်ကဒီတဲ့ဝေးနေရကြရောဟုတ်တယ်နည်းနည်းပါဟိုရာတီဥလူအပြောင်းလဲရမ်းကြမ်းနေပေါ့နော်အလိုနေရာတွေဆိုလို့ရှိရင်တော့ဒီလိုခေါ်မသွားရဲသေးဘူးအခုဒီအလာတော်မှလည်းကောင်းနားရပါပြီစီးရရပါပြီဖြစ်တယ်အဲ့တော့နေရာတူလူကျန်းတဲ့နေရာကြီးဆိုလို့ရှင်တော့မခေါ်တော့ထားခဲ့လိုက်တော့မယ်ဟုတ်ကဲ့အခုလို့ဆိုရင်ပြည်တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်လို့လောစရနာစီးရတော့ပဲဖြစ်တာပါတသားရပါပဲ